ူတရားတော့ကျွန်တော်တို့ရုပ်ရှင်စီယုံမှာတော့ဥက္ကရာဒီတို့ဒီဒါရီကကျွန်တော်သူ့ရဲ့တတန်းအချိန်တစ်ခုရှိသွားလို့ရှိရင်ပြန်ပြီးတော့အားလုံးရဲ့သဘောဆန္ဒနဲ့ပြန်ပြီးတော့ရွေးချယ်ကြတာပဲလေအခုကတော့ကျွန်တော်လည်းဟိုတနေ့မှသတင်းလေးဖတ်လိုက်ရတယ်အသေးစိတ်တော့ကျွန်တော်လည်းမသိသေးပါဘူးဒါပေမဲ့လည်းဘယ်လိုပဲဖြစ်ဖြစ်ပါဥတီဒီကျွန်တော်တို့ဒီမနက်ကရုပ်ရှင်စီယုံမှာတာဝန်ထမ်းဆောင်နေတဲ့အချိန်မှာအလုံးစားရီအကုန်လုံးဖြည့်ဆည်းပေးသွားတာတွေအများကြီးအလုံးနဲ့ချိန်လက်ကြတယ်အဲ့ဒီတစ်ခွက်လည်းအဲ့ဒီတို့လည်းဒီကိုလည်းကျေးဇူးတင်တယ်တကယ်လည်းစူးစမ်းခဲ့တာဆိုအလုံးနဲ့အတိအမြင်ပဲနောက်တစ်ခုကအခုဦးညီညီထိုးလွှင့်ဥက္ကဋ္ဌဖြစ်လာတယ်ဆိုတာလည်းသိရတယ်ဦးညီဒီလည်းကျွန်တော်တို့ဘောကသားတွေအကုန်လုံးနဲ့ရောထိုးလို့သူတွေနဲ့ရောအကုန်လုံးပေါ့နော်ဒီဆက်သွယ်တဲ့နေရာမှာအလုံးတွေလည်းချစ်လူငယ်ပေါ်ပြီးတော့အလုံးသဘောကျတဲ့လူဆိုတော့ဒါတွေကပြဿနာမရှိဘူးတယောက်တာဝန်ထမ်းဆောင်ပြီးတဲ့အချိန်မှာနောက်တယောက်ကလည်းတာဝန်ထမ်းဆောင်တာကျွန်တော်တို့လောကတွေကလူတွေကြီးပဲအလုံးနဲ့လည်းညှိညင်နေနေလို့ပြီးတော့ဆောင်ရွက်သွားမယ်ဆိုလည်းယုံကြည်တယ်ကျွန်တော်တို့ကလည်းတောင်တနေရနေအမြဲတမ်းလိုအပ်တာရှိလို့ရှိရင်လည်းအမြဲတမ်းဆင်းနေမှာပဲရုပ်ရှင်ကြည့်ရတာကိုရဲပြောတော့အရန်ပြည့်စုံပါပဲဇာတို့လည်းအဲ့တိုင်းပါပဲနော်တော့လည်းနော်ဒါကိုကိုကြီးဆိုတော့လေပါပဲပြောအလုံးကကိုကိုညီကိုမောင်နှမတွေဆိုတော့ဒါဘသူပဲဟိုရွေးချယ်ရွေးချယ်ပေါ့နော်ကိုရီးယားဒီသူတို့ရဲ့အောက်မှာအကုန်စီမျောပြီးလိုက်သွားယုံပါပဲဟုတ်အလုံးကကောင်းဆောင်ကောင်းနေပြီပါဟိုစိတ်တော့မကောင်းဘာပဲပြောပြောလေဟိုဒါအာအာရှိတာပေါ့နော်ဦးသေးဆိုရင်ကိုရီးဘက်ကနေပြီးတော့အကုန်လုံးပြောပေးဆိုပေးနိုင်နေပေါ့နော်အဲ့လိုမျိုးလေးကိုတွေးထားတာပေါ့အကုန်လည်းအဲ့လိုနေလုပ်ပေးတယ်နောက်သူကလေဟိုခကြီးသွားတာပါဒါမှဆာသူကအကုန်စီစဉ်ပေးပြီးအားလုံးကိုသူကတကယ်ကိုလိုက်ကြည့်ပေးတာလေဇာကြီးတို့အဆင်ပြေလားကိုမမဟုတ်ဘူးနောက်ဘသူပါလာသူဘသူ့ကိုမှမချန်ထားခဲ့ဘူးအားလုံးကိုလည်းသူကယူဆိုင်နိုင်တဲ့လူပေါ့နော်အဲ့လိုလူမျိုးကြီးဆိုတော့ကိုရီးယားနှစ်မျောတယ်ဘာပဲပြောလုပ်စေချင်သေးတယ်ပြီးတတန်းနေဒီဟိုဘာဖြစ်မှစီမှနောက်ထပ်ပြီးရွေးစေချင်တာပေါ့နော်ဒါမဲ့ကျမ်းမာရေးဆိုတော့လေကျမ်းမာရေးကြောင့်ဆိုတော့လေပြောလို့မရဘူးပေါ့အဲ့ဒါကြတော့ကိုကမသိတာသူတို့ဘာတွေဖြစ်ကြလဲဆိုတာမသိဘူးပေါ့နော်ဟိုရေးထားတော့အဲ့ဟိုဟာတွေကလည်းရေးထားတာကြတော့ကျမ်းမာရေးကြောင့်ဆက်ဆက်အောင်ဆုံးတိလိုက်တာလေကိုကကျမ်းမာရေးကြောင့်လို့ပဲတိလိုက်တာဟုတ်